ကျွန်တော်တို့ရဲ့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 
အခုတော့စာဗီယာဟာဘရင်နိုင်ငံဗြိတိသရစ်နိုင်ငံမဟုတ်တော့ပေမယ့်စနေနေ့ကတော့တော်ဝင်မိသားစုဝင်တွေရဲ့မင်္ဂလာဆောင်ပွဲတစ်ခုကိုကျင်းပခဲ့ပါတယ်။ချီနန်ဆွန့်လိုက်ရတဲ့မင်းသားဖီလစ်ကာရက်ဂျော်ဂျီဗစ်တယောက်ဒါနီကာမာရီကိုဗစ်နဲ့လက်ထပ်ထိမ်းရတဲ့သဘင်ပွဲကိုဘဲဂရိတ်မြို့ကအဓိကဖျားရှိကိုအကြောင်းကြီးမှာကျင်းပခဲ့ပါတယ်။တော်ဝင်မင်းသားတစ်ပါးရဲ့မင်္ဂလာဆောင်ကိုဆာဗီယန်အော်သိုဒေါ့ဖျားကြောင်းရဲ့အကြီးအကဲကဦးဆောင်ကျင်းပပေးတာဖြစ်သလိုလူသိများသူနိုင်ငံမျက်နှာဖုံးတွေလည်းတက်ရောက်ခဲ့ကြပါတယ်။အင်းမြလာတဲ့ဆောင်းဝီယာတီရဲ့နေအောင်ကြီးနွေးနွေးလေးအောက်မှာဖျားရှိကိုကြောင်းတော့ဒါစင်နဲ့ချီတဲ့လူတွေစုဝေးရောက်ရှိနေပါတယ်။ဖီလစ်ဟာတစ်ချိန်ကအင်းရှိမင်းသားအလက်ဇန္ဒားကာရက်ဂျော်ဂျီဗီရဲ့သားတော်ရီတွေကသားတော်တစ်ပါးဖြစ်ပါတယ်။ဆာဗီယာရဲ့ချီးမွေ့နန်းလျာကိုဆက်ခံရမယ့်ဖခမဲတော်ဟာချီးနှံကိုမရခင်မှာပဲချီးနှံပျောက်သွားတာကိုခံခဲ့ရပါတယ်။တော်ဝင်မိသားစုဟာတစ်ချိန်ကယူဂိုစလာဗီးယားနိုင်ငံကိုစိုးမိုးအုပ်ချုပ်ခဲ့တာဖြစ်ပြီးဒုတိယကမ္ဘာစစ်အပြီးမှာတော့ကွန်မြူနစ်တွေအာဏာယူခဲ့ချိန်ကစလို့ဗြိတိသစ်စနစ်ကိုဖျက်သိမ်းတာခံလိုက်ရပါတယ်။တော်ဝင်မိသားစုကတော့ဒုတိယကမ္ဘာစစ်အတွင်းပြည်ပြင်းအဖြစ်နဲ့နေထိုင်ခဲ့ကြရပြီး2000ပြည့်လွန်ကြမှဆာဗီယာကိုပြန်လည်ရောက်ရှိလာခဲ့တာဖြစ်ပါတယ်။မင်းသားဖီလစ်ဟာအမေရိကန်ပြည်ထောင်စုဗာဂျီးနီးယားပြည်နယ်ဖဲဖက်စ်မှာမွေးဖွားခဲ့သူဖြစ်ပြီးတော့အခုလက်ထပ်လိုက်တဲ့ဇနီးတွေဟာဆာဗီယန်ပကြီးကျော်ဆီလီမာရီကိုဗစ်ရဲ့သမီးပဲဖြစ်ပါတယ်။